Interaction to numerical analysis account binary representation of numbers ne error များအကြောင်း ပဲ ဖြစ် ပါတယ် ပထမဆုံး numerical analysis ဘာသာရပ်ရဲ့အကြောင်းကိုအရင်ပြောပါမယ် problem တစ်ပုဒ်ရဲ့အဖြေရဖို့ ကန့်သတ်အရေးအတွက်ရှိတဲ့ instructions များဖြင့် တစ်ဆင့်ပြီးတစ်ဆင့်လုံးဆောင်ချက်ကို algorithm လို့ခေါ်ပါတယ် numerical analysis ဆိုတာကတော့ Mathematics နဲ့ Computer Science ဘာသာရပ်များဆိုင်ရာ field တစ်ခုဖြစ်ပြီး continuous variable များပါဝင်သော problem များအတွက် numerical solution များရရှိရန် algorithm များကိုဖန်တီးရေးဆွဲပြီးစီစစ်သုံးသပ်ရသော analysis ဘာသာရပ်ဖြစ်တယ်။ numerics problem တစ်ပုဒ်ကိုဖြည့်ရှင်းရမှာ modeling, choosing a numerics method and parameters, programming, doing the computations, interpreting the results, ဆိုတဲ့ step များဖြင့်ဖြည့်ရှင်းလေ့ရှိပါတယ် modeling ဖြည့်ရှင်းရမှာပေးထားတဲ့ problem အတွက်ပထမဆုံး system of equations, differential equation ကဲ့သို့ mathematical model တစ်ခုကိုတည်ဆောက်ပေးရမယ် choosing a numerics method and parameters သင့်တော်သော numerical method တစ်ခုခုနဲ့ parameter များကိုရွေးချယ်ရမယ် error အနည်းဆုံးဖြစ်စေရန်ကိုလည်းထည့်သွင်းစဉ်းစားပေးရမယ် programming doing the computation interpreting the results ဒီ step ဒီမှာတော့ mathematica matlab java c ကဲ့သို့ computer program တစ်ခုခုကိုရွေးချယ်အသုံးပြုရမယ် တွေ့ချက်မှုကိုပြုလုပ်ပြီးတဲ့အခါမှာ result ကိုလည်းပေါ်ပြပေးရမယ် binary representation of numbers binary base 2 number အသုံးပြုသော computer များတွင်လည်း real number တစ်ခုကို binary numbers ဖြင့်ပြောင်းပေးရတယ် ဒါကြောင့် base 10 integer မှ base 2 ရှိသော computer ကနားလည်သည့် binary representation တစ်ခုသို့ပြောင်းပုံကိုပြောပြပါမယ် Example 1 မှာတော့ 11.1875 base 10 ကို base 2 သို့ပြောင်းပုံကိုပြောပြမယ် 11.1875 ကို 11 နဲ့ 0.1875 ဆိုပြီးနှစ်ပိုင်းခွဲစဉ်းစားမယ် 11 ကို 2 နဲ့စားရင် silent 5 ရပြီးအကျဉ်း 1 ရမယ် ဒါဆိုရင် a0 equal to 1 ဖြစ်တယ် silent 5 ကို 2 နဲ့စားရင် silent 2 နဲ့အကျဉ်း 1 ရမယ် ဒါဆိုရင် a1 equal to 1 ဖြစ်တယ် ဆက်ပြီး silent 2 ကို 2 နဲ့စားရင် silent 1 နဲ့အကျဉ်း 0 ရမယ် ဒါကြောင့် a2 equal to 0 ဆက်ပြီး silent 1 ကို 2 နဲ့စားရင်အကျဉ်း 1 ဒါကြောင့် a3 equal to 1 ဖြစ်တယ် 11 ကို base 2 နဲ့ပြောင်းရင် 1011 base 2 ဖြစ်တယ် ဆက်လက်ပြီး ဒသမကိန်း တစ်ခုဖြစ်တဲ့ 0.1875 ကို base 2 ပြောင်းကြရအောင် 0.1875 ကို 2 နဲ့မြှောက်ရင် 0.375 ရမယ် ဒသမရဲ့ရှေ့က 0 နဲ့ ဒသမရဲ့နောက်က 0.375 ဖြစ်တယ် ဒါကြောင့် a-1 equal to 0 နောက်တစ်ဆင့်အနေနဲ့ 0.375 ကို 2 နဲ့မြှောက်ရင် 0.75 ရမယ် ဒသမရဲ့ရှေ့က 0 နဲ့ ဒသမရဲ့နောက်က 0.75 ဖြစ်တယ် ဒါကြောင့် a-2 equal to 0 ဖြစ်တယ် တခါ 0.75 ကို 2 နဲ့မြှောက်ရင် 1.5 ရတယ် ဒသမရဲ့ရှေ့က 1 နဲ့ ဒသမရဲ့နောက်က 0.5 ဖြစ်မယ် ဒါကြောင့် a-3 equal to 1 ဖြစ်တယ် 0.5 ကို 2 နဲ့မြှောက်ရင် 1.0 ရမယ် ဒါဆို ဒသမရဲ့ရှေ့က 1 နဲ့ ဒသမရဲ့နောက်က 0 ဒါကြောင့် a-4 equal to 1 base 10 ရှိတဲ့ 0.1875 ကို base 2 ပြောင်းရင် 0.1875 base 10 equal to 0.0011 base 2 ဖြစ်တယ် ဒါဆိုရင် 11.1875 base 10 ကို base 2 ပြောင်းရင် 1011.0011 base 2 ရမယ် အခုဆက်လက်ပြီး numerics result တွေမှာ တွေ့ရမယ် error များအကြောင်းကိုဆွေးနွေးပါမယ်
inherent errors, rounding error, truncation error နဲ့ human errors များပဲဖြစ်တယ် inherent error ကတော့ ရုပ်ဝတ္ထုများကိုတိုင်းတာမှတ်သားရာမှာရရှိလာသော data များတွင်တိုင်းတာသောကိရိယာများရဲ့တိကျမှုကိုမှမူတည်ပြီးဖြစ်သောအမှားများ rounding error တွက်ချက်မှုတွေမှာကနန်းများကိုဖြတ်တောက်ရာမှဖြစ်လာသောအမှားများ truncation error ကန့်သတ်မဲ့ကိန်းစင်တန်းမှာကန့်သတ်ရှိ ကိန်းလုံးရရအောင်ဖြတ်တောက်ရာမှဖြစ်လာတဲ့အမှားမျိုးနဲ့ human errors လူကြောင်းဖြစ်လာတဲ့အမှားများကိန်းကနန်းများကိုကူးရွာမှဖြစ်စေအခြေခံအချက်အလက်များပြင်ဆင်ရာမှဖြစ်စေဆက်ရက်ချိုးရင်းကျကြောင့်ဖြစ်စေတွေ့ရသောအမှားများဖြစ်တယ် HD အထက်ပါအမှားမျိုးတစ်ခုခုပါဝင်နိုင်သောအဆင့်များမှတဆင့်ပြီးတဆင့်တွက်ချက်ရာမှနောက်ဆုံးရရှိလာသည့် result ဆိုပါစို့ထိုအမှားများဟာ မြောင်များလာသောအဆင့်များတွင်ပွားများဖြစ်ပေါ်ခြင်းရှိမရှိလေ့လာဖို့လိုအပ်လာပါတယ်အမှားများမပွားတာရင်ထိုအဆင့်များပါဝင်သောပြဿနာကိုအမှားတည်ငြိမ်သောပြဿနာတို့ခေါ်ပါတယ်ကိန်းကနန်းစီစစ်သူများဟာအထက်ပါအမှားအမျိုးအစားများကိုမျက်ခြေမပြတ်ဂရုစိုက်လေ့လာရမည်ကိန်းကနန်းအမှားများကိုမစီစစ်ဘဲထုတ်ပေးလိုက်သောပြဿနာရဲ့အဖြေဟာဤသည့်တန်ဖိုးမှမရှိတဲ့အတိတ်ပဲမဲ့ကိန်းကနန်းတသက်တာဖြစ်တယ် errors and relative errors. error များကိုတိုင်းတာရာမှာအခြေခံသတ်မှတ်ချက်နှစ်မျိုးရှိတယ်အဲ့ဒါတွေကတော့ absolute error နဲ့ relative error တို့ပဲဖြစ်တယ် absolute error ကို epsilon လို့သင်္ကေတပြုပြီးလိုချင်ရင် true value တွေက approximate value ကိုနှုတ်ပေးရမယ် relative error ကို epsilon r လို့သင်္ကေတပြုပြီးလိုချင်ရင်တော့ absolute error ကို true value နဲ့စားရမယ် error bound approximate value နဲ့ real value တို့ရဲ့ခြားနားခြင်းဟာ ကိန်းကနန်း beta အောက် အမြဲတမ်းလျော်နေနေပါက beta ကို approximate value ဤ error bound လို့ခေါ်တယ် ဥပမာ 1/3 ရဲ့ approximate value ကို 0.333 လို့ခန့်မှန်းရင် absolute error equal to epsilon equal to 1/3 minus 0.333 equal to 1/3 into 10 power minus 3 ဖြစ်တယ် relative error equal to epsilon r equal to 1/3 into 10 power minus 3 by 1/3 equal to 10 power minus 3 ဖြစ်တယ် approximate error ကို ea လို့သင်္ကေတပြုပြီး approximate error ကိုလိုချင်ရင် present approximation နဲ့ previous approximation ကိုနှုတ်ချင်းဖြင့်ရရှိနိုင်တယ် relative approximate error ကို epsilon a လို့သင်္ကေတပြုပြီး epsilon a ကိုလိုချင်ရင် approximate error ကို present approximation ဖြင့်စားခြင်းဖြင့်ရရှိနိုင်တယ် ဆက်လက်ပြီး Taylor series တွေမှာတွေ့ရမယ့် error များအကြောင်းကိုဆွေးနွေးပါမယ် function များကို Taylor series နဲ့စဉ်းစားရင် terms တွေဟာ ကန့်သတ်မဲ့ပါဝင်ကြောင်းသိရှိပြီးဖြစ်တယ် special case အနေနဲ့ function တစ်ခုရဲ့တန်ဖိုးကို Taylor series နဲ့ကိန်းရေအတွက်ကန့်သတ်ပြီးစဉ်းစားမယ်ဆိုရင် approximate တန်ဖိုးကိုသာတွေ့ယူနိုင်မှာဖြစ်တယ် close interval x, x plus h domain နဲ့မှာ n plus 1j continuously differentiable ဖြစ်တဲ့ function တစ်ခုရဲ့ Taylor series မှာ polynomial of order n ကိုဖြတ်ပြီးစဉ်းစားရင် remainder term တွေကိုဖယ်ထုတ်ရမယ်။ ဒါကြောင့် truncation error ရှိလာမယ်။ အဲ့ဒီ truncation error ဘောင်းကိုစဉ်းစားပေးရမယ်။ example 2 မှာ function e power x တွေ Taylor series ကို x equal to 0 မှာစဉ်းစားမယ်။ နံပါတ် a မှာ e power 1 ရဲ့ truncation error ကို term 4 လုံးထိတွက်ပေးရမယ်။ နံပါတ် b မှာ truncation error ရဲ့ bound ကို remainder term 3 မီတွက်ပေးရမှာဖြစ်ပါတယ်။ နံပါတ် a အတွက် e power x ကို term 4 လုံးထိဖြန့်ပြီး x equal to 1 ကိုအစားအသွင်းတွက်မယ်ဆိုရင် e power 1 ရဲ့
approximate value ကို ရမယ်။ ပြီးရင် truncation error ကို term လေးလုံး ထိ တွက်ပေးရမယ်။ truncation error ကတော့ et equal to 1 by factorial 4 plus 1 by factorial 5 plus and so on approximately equal to 0.0516152 ဖြစ်ပါတယ်။ နံပါတ်ပြီမှာတော့ truncation error ရဲ့ဘောင်းကို တွက်ပေးရမယ်။ remainder term ကတော့ rn x plus h equal to h power n plus 1 by factorial n plus 1 f n plus 1 derivative of c ဖြစ်တယ်။ term လေးလုံး ထိ စဉ်းစားတဲ့အတွက် x equal to 0 n equal to 3 လို့ စဉ်းစားရမယ်။ ဒါကြောင့် r3 0 plus 1 equal to 1 power 3 plus 1 by factorial 3 plus 1 f 4 derivative of f of c equal to e power c by 24 ဖြစ်တယ်။ c တန်ဖိုးဟာ 0 နဲ့ 1 ကြားမှာရှိတယ်။ ထို့မှတစ်ဆင့် error ရဲ့ဘောင်း 1 by 24 less than r3 of 1 less than e by 24 ကိုရရှိမယ်။ ဆက်လက်ပြီး loss of significant digits အကြောင်းကိုဆွေးနွေးပါမယ်။ loss of significant digits ဆိုတာကတော့ တွဲလို့ထွက်လာတဲ့အဖြစ်မှာ digit အမှန်ထက်ရလာတဲ့ digit အရေအတွက်ကပိုနည်းနေတာကိုဆိုလိုတာပါ။ loss of significant digits နဲ့ပတ်သက်တဲ့ပုံစံတစ်ပုဒ်ကို example 3 မှာဆွေးနွေးပါမယ်။ quadratic equation တကြောင်ပေးထားရဲဆိုပါစို့ quadratic formula ကိုသုံးလိုက်ရင် roots နှစ်ခုကိုရမယ် h1 နဲ့ h2 ဆိုပါစို့အဲ့ဒီထဲကမှာ smaller root ကိုထပ်တွက်မယ် quadratic formula ကရလာတဲ့ smaller root နဲ့ h1 h2 equal to c by a ကရလာတဲ့ smaller root ကိုနှိုင်းယှဉ်ကြည့်ခြင်းဖြင့် loss of significant digit ကိုရမယ် function f of x ရဲ့ derivative ကို x မှာစဉ်းစားရင် အနည်းဆက်ဆုံးအနေနဲ့ f' x approximately equal to f of x plus h minus f of x by h ဖြစ်တယ်။ ဒါကြောင့် အမှန် x မှာရှိတဲ့ x ရဲ့ approximate value, true value နဲ့ true error များကိုတွက်ယူနိုင်တယ်။ example 4 မှာတော့ function f of x equal to 7 e power 0.5x အတွက် နံပါတ်A မှာ the approximate value of f prime 2 နံပါတ်B မှာ the true value of f prime 2 နဲ့ နံပါတ်C မှာတော့ the true error for part A ကိုတွေ့ရမယ်။ နံပါတ်A အတွက် f of x equal to 7 into e power 0.5x ကို x equal to 2 နဲ့ h equal to 0.3 မှာစဉ်းစားမယ်ဆိုရင် formula မှာအစားသွင်းရင် approximate value ဟာ 10.265 ရမယ်။ နံပါတ်B အတွက် az value ကိုလိုချင်ရင်တော့ f of x ကို differentiate လုပ်မယ်။ ပြီးမှ x equal to 2 ကိုအစားသွင်းရင် အဖြေကိုရမယ်။ နံပါတ်C မှာ true error ကတော့ true value တွေက approximate value ကိုနှုတ်ချင်းဖြင့်ရရှိပါမယ်။ ဆက်လက်ပြီး example 5 မှာ relative error ကို f of x equal to 7 e power 0.5x အတွက် x equal to 2 နဲ့ h equal to 0.3 မှာစဉ်းစားမယ်။ example 4 မှာတော့ true error ကိုတွက်ပြီးဖြစ်ပါတယ်။ relative true error ကိုရှာကျင်ရင် epsilon t equal to true error by true value formula ကိုသုံးရမယ်။ relative true error တွေကို percentage များဖြင့်ပေါ်ပြနိုင်ပါတယ်။ အခုပို့ချခဲ့တဲ့ binary representation of numbers နဲ့ error များဟာ numerical method သုံးပြီးပုံစံများကိုဖြည့်ရှင်းတဲ့အခါမှာမလွဲမသွေကြုံတွေ့ရမှာဖြစ်ပါတယ်။ ဒါကြောင့်သင်ခန်းစာကိုတေချာလေ့လာပြီး test နဲ့ study ဂိုင်းမှာရှိတဲ့သက်ဆိုင်ရာပုံစံများကိုစူးစမ်းတွေ့ကြည့်ကြဖို့တိုက်တွန်းပြောကြရင်သင်ခန်းစာကိုဒီမှာရန်နာလိုက်ပါတယ်။